ဘာတိလာစောင့်တိခေယဘုရားတရားသံဃာယန္တနာသုံးပါးဥထိတ်ထား၍ဩကာသကရောကျိုးဖြင့်ညီညာစွာရှိခိုးကြောကြပါစို့ခင်ဗျာဩကာဇောတန္တရာကယနေ့ဘဝယခုတိုင်အောင်မပြေမတဲ့မပြေမတိုင်မလွန်ကျူးတဲ့မလွန်ကျူးတိုင်သောဘုရားတရားသံဃာယရဏမြတ်သုံးပါမိဘဆရာသမားတို့အပေါ်မိမိတို့သည်မတိသည့်အလျောက်မလိမ္မာသည့်အလျောက်ပြမမိသောတက္ကန္တရေမက္ကန္တရေကိုပြုတတ်ပါသောကာယကံမှုဝစီကံမှုမနောကံမှုတို့သည်မိမိတို့၏တဏ္ဍ၌ကဲ၍ရှိကြညာအံတို့ပြစ်တို့မှပြောက်ပါစေခြင်းအကျိုးငါဘုရားကိုကိုးကွယ်စည်းကပ်ခြင်းဗုဒ္ဓတရဏဂုံတရားကိုကိုးကွယ်စည်းကပ်ခြင်းဓမ္မတရဏဂုံသံဃာကိုကိုးကွယ်စည်းကပ်ခြင်းသံဃာတရဏဂုံဟုဆိုအပ်သောတရဏဂုံ၃ပါးနှင့်တကွာအင်္ဂါ၅ပါးနှင့်ပြည့်စုံသောသီလတော်တို့ကိုကျင့်သုံးခံယူစောင့်တည်စေစောင့်တည်လက်တံသောသီလကုသိုလ်ကံစေရနာယနေ့ယခုရန်ကုန်တိုင်းဒေသရွှေပြည်သားမြို့နယ်ဇီကုံစံပြကျေးရွာဦးကျော်စန်းထွန်းဒေါ်သီရာမိသားစုတို့၏ဒေါ်သီတာတို့၏သာလရရဏမောင်နှံမင်းသူ၏24နှစ်ပြည့်ဥဇာတာမွန်းနေ့ကိုအကြောင်းပြု၍လူတန်းရသောဒါနစောင့်တည်ရသည့်သီလဘောမြာယမြေဘာဝနာဤသို့ပေါင်းဆက်များများလာကုသိုလ်ကောင်းမှုတို့၏တကောတေသောအနုဘောတော်တို့ကြောင့်တင်တော်စဉ်ပရိသတ်ပေါင်းတို့သည်တက္ကန္တရေမက္ကန္တရေဥဇာသောဘေဒုက္ကတိအပေါင်းမှကင်းဝေးကြကုန်သည်ဖြစ်၍ဖြစ်လျာရာဘဝတိုင်း၌မနုဿတ္တဘာဝဒုလဘောဥဇာသောအလွန်တရာမှရာခင်းလာစွာယခုလိုလူဘဝလူခန္ဓာကိုရာကြ၍ဗုဒ္ဓဘာတော်ဒုံလဘောဟုစွာသောဘုရားသာသနာတော်နှင့်ကြုံကြိုက်ပြီးလျင်သရတံပတိဘာဝဒုံလဘောဟုစွာသောသရတရားနှင့်ပြည့်စုံယခုလိုတမအယူရှိဗုဒ္ဓဘာသာလူမျိုး၌သာလျင်ဖြစ်ကြ၍တတမသံဝနံတိဒုံလဘောဟုစွာသောလွန်တရာမှကြာနာရခဲရင်စွာသောသူတော်ကောင်းတရားတို့ကိုနာယူမတ်သားကျင့်ကြံပွားများအထုပ်ပြီးတကာလဒုက္ခသစ္စာကိုပိုင်းခြား၍သိခြင်းသမုဒယသစ္စာကိုပယ်ခြင်းနိရောဓသစ္စာကိုမျက်မှောက်ပြုရခြင်းမဂ္ဂသစ္စာကိုပွားများရခြင်းစွာသောမဂ္ဂိစ္စာ၄ချက်ကိုတပြိုင်တည်းတစ်ချက်တည်းသိမြင်နိုင်သောသစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်ဟုစွာသောတဆနှစ်တန်သောအချင်းအရာဖြင့်ကောင်းစွာပိုင်းပိုင်းထိုးထွင်းသိမြင်လွယ်ကူသည့်ဖြစ်၍ဖယားအစရှိသောသူတော်ကောင်းတို့ပြောဆံရမှန်စွာဖြစ်ပေထသောဝါဗုဒ္ဓဘာသာသာသနာကိုမိကိုလေးစားကြီးညိုအားထားလျက်ရှိကြကုန်သောဗုဒ္ဓဘာသာဝင်ပေါင်းတို့လိုလားတောင်းတအပ်လျက်ရှိသောမဟာသင်္ကရတမြတ်လားစွာသောနိဗ္ဗာန်ရွှေပြည်မြတ်ကြီးကိုပါရမီပြည့်စုံသောအခါ၌လျင်မြန်သောအကျင့်လွယ်ကူသောအသည့်ဉာဏ်တို့ဖြင့်ကိုစီကိုငါရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ကိုဖြစ်ကြစေ။မယံပန္တိသန္တာရဝဋ္ဌဒုက္ခတော်မောဇနထာယသီတရဏိနသဟပင်စသီလံသမာဓိယာမအရှင်ဘုရားဘုရားသခင်တော်တို့သည်တန္တရာဝေဩဃမလွန်မြောက်ပါရခြင်းအကျိုးငါဘုဒ္ဓံတရဏံကိစ္ဆာမိသမန္တရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိတရဏဂုံ၃ပါးနှင့်တကဝ
Tukadamata. Tukosamakho. Turava enyado na. Madiyama. Lenyayue. Madiyoso. Yadeza. Matamsa jihusoato. Ingangabane. Yezomba. Ilado miyadogo. Majumabao. Aju yao yao. Tainde. Sauchao bami. Shempeya. Idhame bongya. Meibanada. Besayo. Hodu. Imani didrane nada. Besa dilandamanda dugan gadawa. Abamadi natamadita. Seya. Seya dia doma pribadi. Temini. ရှင်သမယတိဗျာတတိယဆုမြတ်မြေမှာတရားအတောင်းဝင်ပြုတော်မူပါဗျာတကယ်ဝါစီနာဝါဂီတာပါတယတရာဝန္တိယဣဝေလောကမူပါတာတိဇေနောတိတိတုမုတ်တိယဝါဂီတာ ရှင်သူမြတ်ဗျာဘုန်းရှင်လောကသဘောကြအောင်ဟောပြတော်တင်ဆရာတော်ရှင်သူမြတ်ဗျာယုံနာရှိချာကျေးဇူးတော်ရှင်ဆရာတော်ရှင်မြတ်ဗျာသည်
ရန်ကုန်တိုင်းဒေသရွှေပြည်သာမြို့နယ်ဇီကုံစံပြကြီးရွာဦးကျော်စံထော်ဒေါ်တီတာတို့ဤသားလာရတနာမောင်နိုင်မင်းသူဤ24နှစ်ပြည့်ဝိဇာတာမွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့အလုံးသောခொနရသားသမီးအပေါင်းမွေးနေ့ရှင်နဲ့တကွာခொနရသားသမီးအပေါင်းကိုဦးဇင်းမြတ်မြတ်ဗုဒ္ဓရဲ့တရားတော်မြတ် ဟောကြားခွင့်ရပါတယ်ထို့အတူမွေးနေ့ရှင်နဲ့တကွာခொနရသားသမီးအပေါင်းတို့သည်လည်းပဲမွေးနေ့ရှင်ဖြစ်တဲ့မောင်နိုင်မင်းသူကိုအကြောင်းပြုပြီးတော့မြတ်ဗုဒ္ဓရဲ့တရားတော်များကိုနာယူခွင့်ရကြပါတယ်အဲ့လိုရကြတဲ့အခါမှာအလွန်သောမွေးနေ့ရှင်နဲ့တကွာခொနရသားသမီးအပေါင်းတို့ကိုဟောပြပြောပြပေးမဲ့တရားရဲ့အမိက ဓမ္မပဒပါဠိတော်မှာလာတဲ့ဂါထာဓမ္မတဘံသက္ကရဝတ္ထုသက္ကရဝကသံယုတ်မှာလာတဲ့ဇရာဝတ်ဇရာတုတ်မှာလာတဲ့ဂါထာနှစ်ပုဒ်တို့ကိုအရင်မီးပြီးတော့ယနေ့ညအလုံးတော်မွေးနေ့ရှင်နဲ့တရားချစ်ခင်စိတ်ကောင်းဝင်ကြတဲ့ပုဂ္ဂိုလ်များအလုံးကိုဟောပြပြောပြပေးမဲ့တရားရဲ့အမိကမှတ်လိုက်အာကိုထိုက်အောင်နေပါဗတ္တရာအာကိုထိုက်အောင်နေပါဗတ္တရာတဲ့လေအာကိုထိုက်အောင်နေပါဗျာအာကိုထိုက်အောင်နေပါ
အလုံးတော်တရားချက်ခင်စိတ်ကောင်းဝင်ကြတဲ့ခொနည်းသားသမီးအပေါင်းတို့ကလောက်ကလေးကိုစီချီပြီးတော့မြတ်ဗုဒ္ဓရဲ့တန်တမာနှလုံးသွင်းအာယုံပြုနေပါဣဇံတော်တတဘကပိစင်ကမန္တော်ဣတော်စီတော်သကဝလံတကလံပိအထဘာဝေနစာရေယိဧဝံဣဇာယတမ္ပဏံလောကစိတ္တနာမမဟံဒေနဘုံညေနသစ္စေနဣဇာဘုရေတုမေတရာဘဂဝါရွှေဘုံတော်တခင်ဘုရားရှင်ကိုရောမြတ်ကြီးသည်ဣဇံတော်အလိုရှိမည်ဆိုရင်သာတဘကဘေအလွန်တရားမှာသေးငယ်လွားစားသောမုံညင်းစေတဲ့အတွင်တည်း၌
Ido zido duma ima zingamando brekia shizong leleye. Zing yan jua doaro munaimabi. Bagala lozo no sagawala dagalambi. Lijo damye mo sajawala jigo vendoli. Adaba we namimi kanago adabobje. Sare yi pongloan taro munaimabi. Ewo ido exaya lune damana biezo no mudo. Loga zitan da loga longo suya rambu da piyashin kuram ya jigo. Mayan daya ho daya na suja gondo. Along da breda bongne piyan da vidro do di. Nama mi miya miya no no lo ago ga shikho ba yi shen piya. Idi na disa wuzi na idu ho man zwa piyo suya da bama na disa zaka jiao. Tome dendro zin bong do di. Aisa lo sanda madamyadi puredu mocha ekam bizi bizong yava zeda ashemya bhaya. Okay, I don't know what you so like Buddha Gondo. Buddha Gondo. Nangamyo. Uzoba I Shimbeya Dhamma Gondo Nangamyo Uzoba I Shimbeya Dhamma Gondo Nangamyo Uzoba I Shimbeya Viva Gondo Nangamyo Uzoba I Shimbeya Saya Gondo Nangamyo, Uzoba Yeshimbeya, Lonzo Miazwa, Tadawa, Jamma Chanda Jazida, Umida Swan, Kabalwa, Injan Jazida, Isadaya, Lurangta. Iwa Naizida Darwana Long Yobyang Udurogang Bondo Dome Dendurogang Bondo Di Pienza Nanda Gunan Piyagong Diyagong Tangako Miba Naba Doi Gong Siyatama Doi Gong Yidogo Yong Jizwa Lase Bia Tema Mojaya Nisan Miyama Bia Achen Shidan Kala Dhan Dalayin Nisan Niyonyima Bika Mala Achen Shidan Dalayin Wande yata ninya bonde shikho bido nilaija gonya do tati. Mimiro netate iri ya bomyo piyong thayam bido diyara mamiya na jagoin juwari. Tamilin chay luka chay pasito thay luka thay. Nyaunyare khama lebe bhenya da zong piyong bido. Mimiro ye. Ini nya hona jinyu me diara mamiya na yu madan na mavi. Hona jinyu me diaya mi padaya. Aku tayo. Aku tayo. Niba. Niba. Aku tayo niba sura. Nasa biasin kura miyan. Tamabara balido. Ada wama. Shinkumara Kadaba Mata Lu Kore Bekuni Majigo Jam Bubido Karali Dabo Hora Rashida Adai Adano Nato Gohi Nato Brodiya Adanahi Dudan De Na Natan Laba Di Tong Laba Adahi Adano Nato Dizagalong Li Jabu Dali Jabu De Mala Dajo Dajo Zo Miedan Bioli Biota Shide Zaga Barele Adahi adano nato mimi dida Pabiole Mimi dida kogoya biomla akoya biomla Akoya Ara de cho de choga mimi dida kogoya so biojara le shide Mamma mulara mohobu Bibi is on no mamma Dobin to nyata lebe mimi dida bale Akoya Adai adano nado goi nado brodi adanai duran dina nada laba di don laba Adai mimi di bilia adano mimi I nado agu yababidi
Paramima jado gobe mido bogo di nato agoya se di diya bhyanayimba ani. Adanay mimi di bilayin dudan di na gongzwa soma da bhi. Donglaban ya nangge do nata agoya se bhyado radama radabu chanda miyago. Labe di gongzwa bang bang yashi naimba vi. Iti do bhagawa bongcha bata kempya shankura miya jidi. Iman gata idama gata dhidana do miyako gati di gongzwa madwi hojya do mulai babi tati. Adahi adano nato. Kohi nato parotiya. Adanahi dudan di na natan laba di dong laba. Dikara lego bang bang kwe lai me soye uzeno tomi utala. Logama mimi di da lagi barele, aku ya. Dah soalnya terjah-terjah tu bokori ya mimi ye aku ya, macam ni mula, mibaan dah demi soalnya, dah demi ha, mibaariu aku bi niara, mibaari halewe Tony dua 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 dayu jilare mibaan napa, alauhi de. Siwaye sembiri dah demi dego, aku niara mahu bula. Tu isi asyik, masih lahir. Tercoro coro ni gua mau nomari, sembiri ni gua mau nomaku, sembiri ni gua mau nomar, semua ni zaga balu ya. Aku ini ya. Bawang jen lewe tu ni dua jawab. Tengah dia masih sembiri bawang jen sihir. Siwaye sembiri bogori lah, siwaye sembiri bogori. Lunai danai, benai ganai ne bogori gu, mibiu biro aku ni ya. Tamu leh si, arah dia degil degil lor, arah lu ya muri ha, aku ya se, macam ni buat, aku ya se macam ni, yang tu abg agam made, ada i ada non nado, mimi di dalih aku ya be, mimi macah, dah bantu bagu ya, ab bagu ya, aku ya se macam ni buat, kau si nado berarti ya, mimi mac dah bah. Achado Boguria, Aguya, a se, Mapiana. So let Mimi ma a cha. Dudeva, De Aguya, Maseba, Mimi ma a cha. Dudeva, De Aguya, Maseba, Mimi ma a chado Boguria, Aguya, a se, Mapiana. Tadengah abis itu aku nabi aku biro niara lo dua kaum dua leme. Ada juga omeng yang walare miba jire, bojire, wajire. Dalam ini aku bi niara lo tengah kaum leme. No, masih le masih bulan biro si jara. Dalam ini aku bi niara ngagaro ngedong dali aku niara. Ang dalam ini aku niara. Tercoh tercoh bohwari, ma biola biola. Biola. Dah zaman sih, baru hari dah demi di, no, seni musa di, aku bi niara lelu, biaya, aku lo ya lo dah, berdaya, aku kaya, agai, hari aku ni dia, boh hari ni tanama, atau mahu nabu, atau macam apa, so ini beruma, aku kau mabiu, aku kau mabiu, umat saja baju, seno temorale biaya, dah yu jire bokori. Tadi masih deh, mili mili deh sih deh. Aiy, migli tembi bo, ya ma, pohwa deh, balu dah. Eh, aku ya, aku win ni lah. Atung cara bo, balu dah le? Atung cara. Mili ma tembi bo mian robu, engli ma saubi bo mian robu, no? Migli ma, thamen dai jui bo mian robu, soye. Tadi mili ha, bapil le. Luu luu tama dah. Tadi yu jibin lare, peji meji deh bo. Balu tama le? Dulu tamat, heh, temat dua bahne.
Don't know Gazari, Rama, the Chodijo Gazari, so he bumbled, but I mean, oh. The Chenora Dula Dujin and Lola Gare, a Bobuari. A baby made it, that you are a Gila de Cajero. Never a Boguri, Lona and Kaina Neca, oh, that you are GV Malona and Makaina, not a Bogurigo. Long angry to cool Lome, so you know. Tell my daughter, but I mean, oh, I don't know, you lame young Yazo, but she lashi. Hallo, but I mean, I'll be Tuma, Aku Tide, you do Michido. Tuma, Aku Tide, ye do Michido. Kill up your inno, a domo in all of all. Bamu and all. A domo in all. A domo in all. A domo in the inno, a dom pujarabe. A domo in the inno, a dom pujar. A domo in all who go to a malulara of who saw a dom of pujin yaro. Arajamolo. Mivane dadami. Shemuni go monoma, saji de yari, the unet yao. Kuni de yamene, agulo yaresura, a tinda at a kuti be. Agoya, a se, mapina, mood. Agoya, a se, mapina. A mess of yajin goramiaga, not a tabiot. Adena I do dan dena, natan labadi, don laba. Aguya Sebia Balone Yamle Meye. Gogo go soma vini yame. Gogo go balavini yam. Gogo go soma vironi. Quia danama ye duili shio. Gogo go soma vi nere bogu di dali. Amiae aguya pili. Amiae aguya pili. Quia danama ye dui mishibu ye jim mishibuzo. The jataja boguri. Amagoji. Toa duwe mimi di lebe mimi ye aguya mapir. Mimi di lebe mimi ye aguya bale mapir. Adanai dudan de na nadan laba di don laba adanai mimi di bile dudan de na kaunzwa soma dabi. Mimi go kaunzwa balo dabi. Soma dabi neta injeha aguya sebe. Mimi go soma be nitanya basebe. Aguya sebe. Daso in below soma be namely. Doesn't mean a miba. Wasn't a miasma via meta doma hotter a lazy daily. Apri mana sexra. Tadio de she de making her. Did Dali diago chit the loom you meta boa me. Meta doma. Mada yata ni and boda. Hotamala. Tangle it out there, she and Megan. Did Tangle go chit the loom you? Tadawari Boma Meta Bobby in the Yam. Payara, my brother, 2 9 hare. Miba Meta Davidi, Dandami, Londiama, Sola, Vile, Sola, so your Baloja. Huh? Baloja. Trenzare Genabida. Balogida. Eh, the Renzare Genab, Mubia Genara, Piela Rale. Abila la Piela. Resolution Arago Gido Abi, Ari Dada Miha, do go do Soma vi Manilobe. Do go do? Do go do Soma vi Manilo, Mibara, Majibure Boa Yaldua. Do go do Soma vi Manilo, Mibara, Babile, Sumbia de Yaldua. Resare Genabi, Aunaga Yira de Eli, Mimian Sons in Dikama. Digone Badalo, Bama Biojimbu, damn you. No? Tajamolo Meso Vyashin Guru Miadama, 2 9 biarare, Miba Meta. Together again, Susan Lare, Dadami, Suyan Lare, Dadami, John Lejon, Babilla. Sumpida. The Jodo Joja Leve, Hambia Sumpida sheet. The Jodo Joja Leve, Hambia Sumpida sheet. Hello, Hambia Sumpida Le, Uma Le Bioja. Ari Dazu. The Mizu, Mui the Miago, now got like machine I look. Pamelon I look. Now got like machine I look. Ara, Hambia Sombiat. Then I read Jinya, beauty better than Angara, then I read Jinya be the Amelobin I move. I daro, a more cotton ara. I daro, a balot ara. Ara loga, machine woman in a shide. I read daro, a more cotton ara, do Mui the Mia better than Ara, Pamelobe. Machine baby. Hello, machine be rale me, she rale conomazulu. Ari hago jido abbe brede, kabam milan dagon chane, loga gogo go chides rabiora. Mimi de bovi dadmi chidesura.
Kunaga Bure, Pitamia Pitanari, Shambo, Gonian Gonavazi, Negon Pionu Gona, Gigon Pionu Gona, Gima Solo Gona, Hazo Vida, Davidi Babile, a Gomakan, I know, Balole, eh, Mubia with the Renare, Genia Talida, Davidi Leve, the gay son Lazaro, Mason, who a more den had a pity Pitanabe, Lime Shambida. Hello, Bogori, and Loga City, Araja, Hambia, Sombia, Dalashi. The children of Jara Lever, the Gego Sombita John Mula, the Gay Sombita, Dada Miga, sorry, Mibaga, Dada Migo, the Gay Sombita, you John Mula. John Mula, the no John Mure. John Mure. Go Dago, go be a yonga. Go Dago, go be a yong subject. Ara. Making a yambit and boga, die yango, doavido, Samboyoma, doyanza. Arago, a dorega, mane nine lo, Topia, uibido, muitayara. Ara de gay let we see it. No? A gay with a bread that did ugly, do the bochet solution, yonsaziam, lobu. No? Ara loga, go go go, chase onsura, arago, jidoabi, bolu nevia. Yes, of your ada, dama, be my nadi. Loga Mimi di Dali, Chison Lubiora, Lagabiora Mobu. Damuri, Shilo Biora. Dajamulo Gunagas, Gali Piansaya, eh? Dadami so Balupia Dale. Ari Dadami ha brede, go go go, soma biro. Mibari, ago tie out, Manilo, Sombija. The Bobola? Ara Jamulo breda, go go go, soma ye, Nijembi, di, Mimi ye, ago yave. Go lay my own name, Bibaga, give sight. But he got shinshinly. Go lay my own name, Bibaga, Babimele. Give sight. I shall the young, not the meat of a pier. When Bibaga must obey that he shall the mea, but who do a bit? Not the meat of it. Tabithi Google goes on my video. Lay my own name, Breda, Babil. Do the do ye, Akuya, Sibbe. I go money, come with you, baby, Israel. Lay my own name. Then you have been doing, do go do so ma be nilo. Ivana baga, tamutarali. A gay with us, so you have been a yako de levy, yet thou being an adoni de commuso. But what the aboja babi, a munibu no bimele. Daddy will ye do ye aguya. Do go do babi vinida. So ma be nida. Babi vinida, eh? So ma vinida. Daja sola, so ma yeda. So ma yeda. Niduma. Manzwa ago time yida. Manzwa ago time yida. Soma yida. Soma yida. Niduma. Niduma. Manzwa ago time yida. Manzwa ago time yida. So like nakao. Soma yida. Niduma. Manzwa ago time yida. Soma yida. Niduma. Manzwa ago time yida. Coco go so ma be nejin di be, Mimi di Mimi ye bale, Akuya sibe, Mimi di Mimi ye, Akuya sib. Arilo Mimi di Mimi, Coco go so ma ye nejin ha, Mimi di Mimi, Akuya a seha, Belaudi Akuya a se pietuana in the lame may, Neighbor Tigo yawduana, Betty yawduana, Coco go so ma be nere bogo dea adwa, Betty yawduana. Neighbor, Lanyon more on bread day, that one night. No? Neighbor, Lanyon more, that one night. Neighbor, Lanyon more solo, Bioaume, Suro Tea or the nigger, who's in it about Point Bialo. Suro Namero meeting, do a babioles or a valet. Neighbor, Lango, Miao Chambu, men and needed lemon yon. Chabuga. Eh, I had the chain, yaja. Lagawaji go Mayauchin wood and men needed lemon yon. Sabai Uboma beta lagavane. Now the Kuga. Neighbor and Tigo Mayauchin boo, men needed lemon yon. Neighbor and Yau and Breda, Dokaga, Choma, Mala. Malaria. Eh, Dokaga, Chome, Lam, Dumlojin boo. Dokari, Dome, Lame, Dulojina. Men needed lemon yon. Men needed lemon yon, Sura. Pere toja. Doka re doja jena. Doka re doja na. Ara jamulo breda. Koko go so ma yu nere bogo ha bale. Neighbor lanjong bogo ba babi donai. Yang donai ni. Ara miaso viashen goro miako. Koko go so ma bi nere niama. Laina jen don yame. Kacha taniabi biome soye. Mimi ye tana ma shi ni me.
ရှိနေခဲ့မယ်ဆိုရင်အလွန်တရာမှကောင်းတဲ့အကျင့်ကောင်းတဲ့တရားကောင်းတဲ့ဥစ္စာအဲ့ဒါမြတ်စွာဘုရားရှင်ကိုယ်တော်မြတ်တက္ကရာဝတန်ယုံမှာဇရာဝမှာမိထားတာတရားမင်း sorry နတ်သားမေးတယ်လေနတ်သားမေးလျှောက်တယ်မိကုံဘဏ္ဍမျိုးလေလေးမျိုးမိကုံဘဏ္ဍမျိုးလေလေးမျိုးပါဗျာဂိန္ဓုယာဝဇရာတာတုဂိန္ဓုတာတုပတိတိတာဂိန္ဓုနရဏံယရဏံဂိန္ဓု sorry ဟိဒူရံအဲ့ဒါကိုကိုကိုအာကိုထိုင်အောင်နေတဲ့ပုဂ္ဂိုလ်အတွက်နံပါတ်1မိကုံလျှောက်ဂိန္ဓုယာဝဇရာတာတုအရှင်ဘုရားတဲ့လောကလူသားတွေကိုယ်ကိုယ်ကိုအာကိုတိုင်အောင်နေတဲ့ပုဂ္ဂိုလ်တွေအတွက်ဩတိတိုင်အောင်ကောင်းတဲ့တရားတဲ့ဘယ်တိတိုင်အောင်ဩတိတိုင်အောင်ပါဗျာဩတယ်ဆိုမှတော့ပြိတ္တကောင်းတဲ့ပုဂ္ဂိုလ်ရှိသေးလားရှိပါရှိတော့ဘူးရှိပါဩတယ်ဆိုမှတော့မကောင်းနိုင်တော့မှန်ပါဗျာဘာလို့မကောင်းနိုင်တာလဲမင်းရွတ်တော့ယွင်းယူခွေရိုင်နေလို့တွေမိုင်သားနဲ့လက်ချေတုံဩဘီဆိုမှတော့ပြိတ္တဘယ်သူမှမသုံးကျင်တော့ဘူးခုနကပြောသလိုအဖိုးဖွားတွေဘာဖြစ်လဲမသုံးကျင်တော့OB ဆိုရင်ဘာဖြစ်လဲကြောင်ထိုးထားကြတာ OB ဆိုရင်ကြောင်ထိုးထားကြမသုံးကျင်တော့ဒါပေမဲ့အဲ့ဒီ ఓ သွားရင်တောင်မှကောင်းနေမဲ့တရားမျိုးရှိရင်လမ်းညွန်ပေးပါတဲ့အာကိုထိုက်အောင်နေတဲ့ပုံကိုယ်ရဲ့အတွက်အဲ့ဒါမြတ်စွာဘုရားကသီလံယာဝဇရာတာတုသီလတရားဟာ ఓ တိတိုင်အောင်လှမယ် ఓ တိတိုင်အောင်ကောင်းမယ်ဘယ်တိတိုင်အောင် ఓ တိတိုင်အောင်ကောင်း ఓ တိတိုင်အောင်လှအခုအသံအပြည့်ကြီး24နှစ်ဆိုတာပြိသက်ကြီးတပြည့်ပြည့်နဲ့ဘယ်ဘက်ကိုရောက်လာ။ဦးချင်းဘက်ကိုရောက်လာတာပဲ။ဘယ်ဘက်ကိုရောက်လာ။ဦးချင်းဘက်ကိုရောက်လာ။ဒါပေမဲ့ဘလို့ဦးနေလဲမေးကြည်ကောင်းအောင်ဦးနေတာ။ဘလို့ဦးနေတာ။ကြည်ကောင်းအောင်ဦးနေတာ။60ကျော်80ကျော်ဆိုရင်တော့ဘာဖြစ်ပြီ။ကြည်မကောင်းတော့ကြည်မကောင်းတော့ဦးစင်းတို့ဆိုရင်မနေ့တနေ့မှ30ပြည့်။မှန်ပါဗျာ။ဦးလာတာပဲ။ပါဗျာ။ဘာဖြစ်လာတာပဲလေ။ပူလာတာပဲ။ဒါပေမဲ့ဘာဖြစ်နေသေးလဲမေးရင်ကြည်ကောင်းနေသေးတယ်။ဘာဖြစ်နေသေးလဲ။ကြည်ကောင်းနေသေးပါဗျာ။ကြည်ကောင်းနေသေးတယ်။60ကျော်80လောက်ရောက်ပြီဆိုရင်တော့ဘာမှဖြစ်တော့ဘူးလေ။ကြည်မကောင်းတော့ဘူး။ကြည်မကောင်းတော့ဘူး။ဒါပေမဲ့အဲ့ဒီသီလနဲ့ပြည့်စုံနေမယ်ဆိုရင်60ကျော်80 ठी ကိုကြည်ကောင်းလိမ့်မယ်။ဘာဖြစ်လိမ့်မလဲ။ကြည်ကောင်းလိမ့်မယ်။ကြည်ကောင်းလိမ့်မယ်။အခု24နှစ်နောက်နေပေါင်း50 60အထိသီလကလေးနဲ့ပြည့်ပြည့်စုံစုံအကျင့်သီလကလေးကောင်းနေတယ်ဆိုရင်ဒီပုဂ္ဂိုလ်ကတော့အကျင့်ကောင်းနေဟေ့ငယ်စဉ်တောင်စီကလေးဘဝတည်းကခွဲခြားဆက်ဆံခြင်းခံရအကျင့်မကောင်းတဲ့ပုဂ္ဂိုလ်တွေဆိုဟေ့ဘ누구ကိုမပောင်းနဲ့အဲ့ဒီကောင်အကျင့်မကောင်းဘူးမပြောလားပြောလားပြောပါတယ်ခင်ဗျာပြောတယ်အကျင့်ကောင်းတယ်ဆိုလို့ရှိရင်တော့ဘာဖြစ်လဲပောင်းတဲ့ဆက်ဆံတဲ့နေရာမှာမိတ်ပေါ်တယ်ပေါ့မှန်ပါဗျာအကယ်၍ဥမာဆိုကြပါဆိုပြိတ္တရေလူကြီးနေရာလုံးမယ်ဆိုရင်လည်းပဲအကျင့်ကောင်းတဲ့ပုဂ္ဂိုလ်ပဲထားမှာပေါ့မှန်ပါဗျာအကျင့်ပြတ်ချစားတဲ့ပုဂ္ဂိုလ်မျိုးထားပါမလားထားပါဗျာအေးမထားလဲရောက်နေတာတော့မတတ်နိုင်နော်မှန်ပါဗျာအဲ့တော့ပြိတ္တအကျင့်ပြတ်ချစားတဲ့ပုဂ္ဂိုလ်တွေဆိုရင်ပြိတ္တလူကြီးနေရာလည်းမထားခြင်းဘူးသီလနဲ့ပြည့်စုံအကျင့်ကောင်းတယ်ဆိုရင်ပြိတ္တရေအသက်အရွယ်ကြီးနေပါစေဗာပြတ်စားခြင်းပါအလွန်တရာမှကောင်းမွန်တဲ့အလွန်တရာမှလှတယ်။ဩဘိမေလည်းပဲသီလရှိရင်ဘာဖြစ်လဲ။လှနေတယ်။သီလရှိနေဘာဖြစ်လဲ။လှနေပါပဲ။အဲ့ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကိုတချက်နတ်သားကထတ်လျှောက်တယ်ရှင်ဘုရား။ဟုတ်ပြီဗျာ။အာကိုထတ်အောင်နေတဲ့ပုဂ္ဂိုလ်အတွက်သီလရှိရင်ဩတိတိုင်အောင်ကောင်းတယ်ဆိုတာတပည့်တော်သိရပြီ။ဒါဆိုလို့ရှိရင်နောက်တစ်မျိုးတပည့်တော်လျှောက်ပြရစီ။ဩကိန္ဓုတာတုပတိတိတာအဲ့ဒီပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာတည်နေမယ်ဆိုရင်အလွန်တရာမှကောင်းမဲ့တရားလေးရှိရင်လည်းလမ်းညွန်ပါအောင်တဲ့အာကိုထိုင်အောင်နေထိုင်နေတဲ့ပုဂ္ဂိုလ်ရဲ့အတွက်နှလုံးသားထဲမှာဘာဖြစ်နေမယ်ဆိုရင်တည်နေမယ်ဆိုရင်အလွန်တရာမှကောင်းမွန်မဲ့တရားကလေးရှိရင်လမ်းညွန်ပါအောင်ဆိုတော့ပရိသတ်လမ်းညွန်တဲ့မြတ်ဗုဒ္ဓသတ္တာတာတုပတိတိတာဗါတယ်လေသတ္တာတာတုပတိတိတာယုံကြည်မှုလို့ခေါ်တဲ့သရတရားသူ့ရဲ့နှလုံးသားထဲမှာရှိနေရင်အာကိုထိုက်အောင်နေတဲ့ပုံကအတွက်အလွန်တရာမှကောင်းနေယုံကြည်တဲ့သရတရားတတ္တာဆိုတဲ့စကားလုံးဟာပြိတ္တရဲ့ယုံကြည်မှု
ယုံကြည်တယ်ဆိုတဲ့နေရာမှာပြိတ္တရေကောင်းတဲ့နေရာမှာယုံကြည်တာရှိတယ်လို့မကောင်းတဲ့နေရာမှာလည်းယုံကြည်တာယုံကြည်တာရှိတာငါဒီကုသိုလ်ကောင်းမှုပွဲကြီးကိုပြီးမြောက်အောင်လုပ်မယ်လို့ပြိတ္တရေတရားတရားယုံကြည်မှုရှိတာဘမယုံကြည်တာကောင်းတဲ့နေရာမှာယုံကြည်တာဘမယုံကြည်တာလဲကောင်းတဲ့နေရာမှာယုံကြည်ရပါဒီညတော့ငါဒီအိမ်ကိုရအောင်ဖောက်မယ်ဆိုပြီးတွေးနေတဲ့ယုံကြည်နေတဲ့သခိုးတယောက်ရဲ့တဏ္ဍာမှာရှိတဲ့တရားတရားအဲ့ဒီယုံကြည်မှုနဲ့ပဲအဲ့ဒီအိမ်ရအောင်ဖောက်သွားတာဘာမှယုံကြည်တာလဲအေးမကောင်းတဲ့နေရာယုံကြည်ယုံကြည်တယ်ဆိုတဲ့နေရာမှာသရတရားလို့ပြောလိုက်တာနဲ့ပြိဿကောင်းတယ်ဆိုပြီးမထင်နဲ့မကောင်းတာလုပ်တဲ့နေရာမှာယုံကြည်မှုရှိတာလည်းပဲသရတရားပဲမကောင်းတာလုပ်တဲ့နေရာမှာယုံကြည်မှုရှိတာလည်းပါသရတရားကောင်းတာလုပ်တဲ့နေရာမှာယုံကြည်မှုရှိတာလည်းသရတရားပါဒါပေမဲ့ကောင်းတာလုပ်တဲ့နေရာမှာယုံကြည်မှုရှိတဲ့သရတရားမျိုးနှလုံးသားမှာတည်နေဖို့မလိုလားလို့လားလိုပါပါဘုရားအေးကောင်းတဲ့နေရာမှာလုပ်လုပ်တဲ့နေရာယုံကြည်တဲ့သရတရားရှိပြီဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်မိမိသည်မိမိရဲ့အာကိုထိုက်အောင်နေတဲ့ပုဂ္ဂိုလ်ပဲဘလို့ထိုက်အောင်နေတဲ့ပုဂ္ဂိုလ်အာကိုထိုက်အောင်နေတဲ့ပုဂ္ဂိုလ်အာကိုထိုက်အောင်နေတဲ့ပုဂ္ဂိုလ်အဲ့ဒါနံပါတ်2ကတော့ယုံကြည်မှုသရတရားရှိတဲ့ပုဂ္ဂိုလ်အတွက်အာကိုထိုက်အောင်နေမယ်ဆိုရင်အကောင်းဆုံးပဲတဲ့နှလုံးသားမှာတည်နေမယ်ဆိုရင်နော်ဒါကြောင့်မလို့နောက်တစ်ခုထပ်လျှောက်တယ်ရှင်ဗျာဟုတ်ပါပြီဗျာသရတရားယုံကြည်မှုနှလုံးသားမှာကောင်းတဲ့နေရာယုံကြည်တဲ့နှလုံးသားမှာသရတရားတည်နေမယ်ဆိုရင်ကိုကိုကိုအာကိုထိုက်အောင်နေရင်ကောင်းတယ်ဆိုတာတပည့်တော်သိရပြီ။ဒါဆိုရင်ဗျာကိုကိုကိုအာကိုထိုက်အောင်နေတဲ့ပုဂ္ဂိုလ်တယောက်အတွက်အလွန်တရာမှတန်မှုရှိတဲ့ယရနာမျိုးအလွန်တရာမှတန်မှုရှိတဲ့ယရနာမျိုးကိုရှာမယ်ဆိုရင်ဘယ်လိုယရနာမျိုးရှာရမလဲ။ထပ်လျှောက်ကိန္ဓုနရနံယရနာအဲ့ဒီလောကမှာရှိကြတဲ့လူသားအလုံးအတွက်တန်ဖိုးမဖြတ်နိုင်တဲ့ယရနာမျိုးဟာဘယ်လိုယရနာမျိုးလဲအဲ့ဒါမြတ်စွာဘုရားကမိတ်တယ်ပညာနရဏံယရနာပညာသီးသားလည်းအလုံးတရားမှတန်ဖိုးရှိတဲ့ယရနာပဲဘာသီးပင်တန်ဖိုးရှိတဲ့ယရနာပညာသာလည်းတန်ဖိုးရှိတဲ့ယရနာပညာသီးတန်ဖိုးရှိတဲ့ယရနာပဲအဲ့ဒါပညာဘယ်လိုပညာမျိုးဟာတန်ဖိုးရှိတဲ့ယရနာလဲနိုင်ငံခြားသွားပြီးတော့ဒေါက်တာဘွဲ့တွေယူတဲ့ပညာမျိုးပြောတာလားဟုတ်ပါဘူးဟမ်မြမာပြည်မှာပဲရှိတဲ့တက္ကသိုလ်အတီးသီးတွေတက်ပြီးဒီပလိုမာဘွဲ့တွေစရှိတဲ့မဟာဝိဇ္ဇာဘွဲ့တွေရထားပြီးတော့ရရှိတဲ့ပညာကိုပြောတာလားဟုတ်ပါဘူးအတီးပညာဘာပညာလဲအတီးပညာပါဗျာလောကလူသားတွေအားလုံးဟာပြည့်တည့်ရေစကားတခွန်းကြားဘူးလိမ့်မယ်ရှိဖို့ထက်တိဖို့ခက်နေစဉ်တောင်ကြီးကလေးဘွားတွေကဦးဇင်းတို့အားလုံးသောလူသားတွေဟာရှိဖို့ရှာကြဘာဖြစ်ဖို့ရှာကြ?ရှိဖို့ရှာပါဗျာ။ပညာရှိဖို့ဥစ္စာရှိဖို့မိတ်ဆွေရှိဖို့အပေါင်းအသင်းများဖို့အချမ်းရံများဖို့မရှာကြလားရှာကြ?ရှာကြပါရဲ့။ရှာကြ။ဒါပေမဲ့သိဖို့ကြတော့ပြိဿမရှာ။သိဖို့ကြတော့မရှာပါဘူး။အဲ့ဒါကြောင့်စကားထွက်လာရှိဖို့ထက်သိဖို့ကသိဖို့ခက်တယ်။အဲ့ဒီအသိရှိတဲ့ပညာမျိုးကိုမြတ်ဗုဒ္ဓလိုချင်တာ။အသိရှိတဲ့ပညာမျိုးအတတ်ပညာမျိုးကိုဆိုလိုတာမဟုတ်ဒါပေမဲ့အတတ်ပညာမျိုးဟာလည်းပဲပြိဿဘဝတခုယက်တည်ဖို့အတွက်ကတော့အထောက်ပံ့ပေးကောင်းပေးလိမ့်မယ်ဒါပေမဲ့တန်ត្រာတခုလုံးမှာယက်တည်ဖို့အတွက်ကြတော့ပြိဿရေအသိပညာကသာလျင်ထောက်ပံ့ပေးမှာဘာပညာကထောက်ပံ့ပေးမလဲအသိပညာကသာလျင်ထောက်ပံ့ပေးမှာအတတ်ပညာကပြိဿရေတရားရာဂိုင်းလုံးအထောက်ပံ့မပေးဘူးအတ္တပညာကတရားရာဂိုင်းတော့ထောက်ပံ့မပေးဘူးအတ္တပညာကသာလျင်ပြိဿယေတရားရာဂိုင်းတော့ထောက်ပံ့ပေးတယ်ပါဗျာအတ္တဆိုတဲ့နေရာမှာနည်းနည်းလေးဆက်ပြောကြဆိုပြိဿယေအကောင်းအဆိုးကိုခွဲခြားတတ်တာလဲဘာပဲလဲအတ္တပါဗျာဓမ္မနဲ့အာရမကိုခွဲခြားတတ်တာလဲအတ္တပါဗျာခန္ဓာရဲ့ဖြစ်စဉ်ကိုခွဲခြားတတ်တာလဲအတ္တပါဗျာအတ္တအဲ့ဒီအတ္တထဲမှာတော့ပြိဿယေဘယ်အတ္တကမြတ်ဆုံးခန္ဓာရဲ့ဖြစ်စဉ်ကိုခွဲစားတတ်တဲ့ပြိဿယေပိုင်းခြားသိမြင်နိုင်တဲ့အတိတရားတည်တာလေအမြတ်ဆုံးပါအမြတ်ဆုံးပဲအဲ့ဒါကိုပြိဿယေစာလုံးပြောတော့ဝိပဿနာပညာဗာပညာဝိပဿနာပညာပညာတချို့တချို့ကြတော့ဦးဇင်းတို့ဆရာသမားတပါးပြောဘူးလေဒီပုဂ္ဂိုလ်ရဲ့ပညာရာတတ်တာတဲ့အုံတော့မရှိဘူးတဲ့ပညာရာတတ်တာအေးလောကပညာတက်ပြီးတော့အုံတော့မရှိတဲ့ပုံကိုယ်တွေလည်းအများကြီးပဲမှန်ပါဗျာ
အဲ့ဒါဇာကတော့စဉ်းစားတယ်အုံတော့မရှိပဲနဲ့တော့ဒီပုဂ္ဂိုလ်ကြီးပညာတတ်ပါမလားပေါ့နော်အုံတော့မရှိပဲနဲ့တော့ပညာတတ်ပါမလားဘယ်တတ်မလဲဒါမေသိပညာတော့တတ်တယ်အုံတော့လည်းမရှိအုံတော့မရှိဘူးဆိုတာနောက်ပိုင်းကျတော့မှစဉ်းစားကြည့်ဩအတတ်ပညာတွေတော့ရှိတယ်အတတ်ပညာတွေကတော့သူတို့မှမြောင်များစွာဘွဲ့ဒီဂရီတွေမြောင်များစွာရဒါမေသိလည်းပဲအမှားမှန်ကိုပြိတ္တိခွဲခြားနိုင်တဲ့အသိပညာမရှိတာကိုအုံနောက်မရှိဘူးလို့ဆိုလိုချင်တာပဲ။မှန်ပါလား။အဲ့ဒီလိုမျိုးလေးနှလုံးသွင်းမိတယ်နော်။မှန်ပါဗျာ။အဲ့တော့ပြည့်သက်ရေလောကလူသားအားလုံးအခုယနေ့မွေးနေ့ပွဲကျင်းပတဲ့မွေးနေ့ရှင်ဖြစ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဘဝအားကိုးရာအားကိုးထိုက်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ဖို့ရှိသင့်တဲ့ယရနာမျိုးဟာဘာယရနာလဲ။ပညာယရနာ။ပြည့်စုံအောင်ပြောလိုက်အသိပညာ။ဘာပညာလဲ အသိပညာပါဗျာ အေးအသိပညာရှိပြီဆိုရင်သူ့အတွက်တန်ဖိုးမဖြတ်နိုင်တဲ့ယရနာပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်ပဲဒါဆိုရင်မိမိသည်မိမိအာကိုရဘာဖြစ်လဲဖြစ်လိမ့်မယ်အာကိုထိုက်လိုက်မယ်မှန်ပါဘူးဘာထိုက်လိုက်မလဲအာကိုထိုက်လိုက်မယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့အသိပညာမရှိဘူးဆိုရင်အာကိုထိုက်တဲ့ပုဂ္ဂိုလ်ဖြစ်ပါမလားမဖြစ်နိုင်ပါဘူးဗျာမဖြစ်နိုင်ဘူးမြတ်စွာဘုရားရှင်ကိုရမြတ်ကိုနတ်သားထက်လျှောက်တဲ့အရှင်ဘုရားဟောပြီဗျာလောကလူသားအားလုံးမိမိသည်မိမိအာကိုထိုက်အောင်နေထိုင်နေတဲ့ပုံကိုယ်ဒီအတွက်တန်ဖိုးမပြတ်နိုင်တဲ့ယရနာမျိုးကိုသိရပါပြီ။ဒါဆိုရင်ရှင်ဗျာမိမိသည်မိမိအာကိုထိုက်အောင်နေထိုင်တဲ့ပုံကိုယ်ဒီအတွက်ရှိသင့်ရှိတတ်တဲ့ဥစ္စာအဲ့ဒီဥစ္စာမျိုးဟာလည်းပဲရန်သူ၅ပါးမပြတ်စည်းနိုင်တဲ့ဥစ္စာမျိုးဖြစ်ရမယ်။ဘာ၅ပါးမပြတ်စည်းနိုင်တဲ့ဥစ္စာ။ရန်သူ၅ပါးမပြတ်စည်းနိုင်ဒီမိမိကိုယ်သူမချင်းမနှက်တတ်သောသူအဲ့ဒီအစရှိတဲ့ရန်သူမျိုး၅ပါးစားရတော့ယင်မိမင်းခိုးသူမပါဘူးယင်မိမင်းမပါဘူးခိုးသူပဲပါဟုတ်လားဗျာเนาะကိန်ဓုစောရိဟိဒုရလောကရှိတဲ့သခိုးတွေမခိုးနိုင်တဲ့ဥစ္စာမျိုးတဲ့ဥစဉ်ကထတ်ထဲတယ်ယင်မိမင်းခိုးသူယင်မိမင်းရန်သူ၅ဘူးရန်သူ၅မျိုးရန်သူဘယ်နှမျိုးလဲရန်သူပါဗျာအေးရန်သူ၅မျိုးကမပြတ်စည်းနိုင်တဲ့ဥစ္စာမျိုးကိုရှိမယ်ဆိုရင်လမ်းညွန်ပေးပါဆိုတော့မြတ်ဗုဒ္ဓကမိတ်ပုံညာစောရိဟိဒုရံဗါရဲလေပုံညာစောရိဟိဒုရံအေးကောင်းမှုပြုတဲ့အဲ့ဒီကောင်းမှုဟာပြည့်တဲ့လောကရှိတဲ့တခိုးတွေမခိုးနိုင်သလိုယေမိမင်ခိုးသူအစရှိတဲ့ရန်သူ၅ပါးလည်းပဲဘာမလုံးနိုင်ဘူးလေမခိုးနိုင်ပါဘူးဗျာမဖြတ်စည်းနိုင်ဘူးလို့ပြောဘာမလုံးနိုင်ဘူးလေမဖြတ်စည်းနိုင်ပါဘူးမဖြတ်စည်းနိုင်ဘူးအများပိုင်ဖြစ်နေမသိမ့်နိုင်ဘူးပေါ့နော်အဲ့ဒါအဲ့ဒါကြောင့်မလို့ပြည်သက်ယင်မိမင်းကိုသူရန်သူမျိုး၅ပါးကနေလွတ်ချင်တဲ့ဆိုရင်ဘာဥစ္စာကိုများများစုရမလဲကုသိုလ်ဥစ္စာကိုများများစုမယ်ဘာဥစ္စာကုသိုလ်ဥစ္စာကိုများများစုရမှာပုံညာစောရိဟိဒုရတာပုံညာလို့ခေါ်တဲ့ကုသိုလ်ကောင်းမှုအဲ့ဒီဥစ္စာတွေဟာပြည်သက်လောကရှိတဲ့ရန်သူ၅ပါးဘာမဖြစ်နိုင်ဘူးတဲ့လေမဖြတ်စည်းနိုင်ဘူးတဲ့ဘာမလုံးနိုင်ဘူးတဲ့လေမဖြတ်စည်းနိုင်ဘူးအေးမဖြတ်စည်းနိုင်ဘူးဒါကြောင့်မလို့ပြည်သက်လောကလူသားအလုံးအတွက်ယနေ့ပြုလုပ်တဲ့မွေးနေ့ရှင်ဖြစ်တဲ့ပုဂ္ဂိုလ်အတွက်ကောအလုံးသောပုဂ္ဂိုလ်တွေအတွက်မိမိသည်မိမိအာကိုထိုက်အောင်နေထိုင်တဲ့အခါမှာရှိသင့်ရှိတတ်တဲ့တရားဘယ်နှပါးနံပါတ်1သီလတရားဟိုတိတိုင်အောင်ပြည့်တတ်ရေဘာဖြစ်နေမလဲလာနေမယ်ဟိုတိတိုင်အောင်လာနေပါဘူးဟိုတိတိုင်အောင်အာကိုထိုက်မယ်ဟိုတိတိုင်အောင်အာကိုထိုက်မယ်အာကိုထိုက်သီလတရားနောက်နံပါတ်နဲ့သရတရားနှလုံးသားထဲမှာအမြဲတမ်းရှိနေမယ်ဆိုရင်ကောင်းမွန်တဲ့သရတရားကောင်းမွန်တဲ့ယုံကြည်မှုရှိနေမယ်ဆိုရင်ပြည့်တဲ့မိမိသည်မိမိဘာဖြစ်နိုင်လဲအာကိုထိုက်တဲ့ပုဂ္ဂိုလ်ဖြစ်မယ်မိမိသည်မိမိဘာဖြစ်တဲ့ပုဂ္ဂိုလ်ဖြစ်မယ်အာကိုထိုက်တဲ့ပုဂ္ဂိုလ်ဖြစ်မှာနောက်တစ်ခုကတော့ပြည့်တဲ့အသိပညာရှိမယ်ဆိုရင်မိမိသည်မိမိဘာဖြစ်တဲ့ပုဂ္ဂိုလ်အာကိုထိုက်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်ဘာဖြစ်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်အာကိုထိုက်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်နောက်နံပါတ်၄ကတော့ပြည့်တဲ့ရေကုသိုလ်ကောင်းမှုရှိမယ်ဆိုရင်မိမိသည်မိမိဘာဖြစ်တဲ့ပုဂ္ဂိုလ်အာကိုထိုက်တဲ့ပုဂ္ဂိုလ်အာကိုထိုက်မဲ့ပုဂ္ဂိုလ်ဖြစ်လိုက်မယ်ဆိုလိုက်အကျင့်သိက္ခာအကျင့်သိက္ခာဥဋ္ဌိတာဥဋ္ဌိတာမှန်စွာအာကိုထိုက်မိတာမှန်စွာအာကိုထိုက်မိတာအကျင့်သိက္ခာအကျင့်သိက္ခာဥဋ္ဌိတာဥဋ္ဌိတာမှန်စွာအာကိုထိုက်မိတာမှန်စွာအာကိုထိုက်မိတာယုံကြည်သရာတိမသာတိမသာမှန်စွာအာကိုထိုက်မိသာမှန်စွာအာကိုထိုက်မိသာယုံကြည်သရာယုံကြည်သရာတိမသာတိမသာမှန်စွာအာကိုထိုက်မိသာမှန်စွာအာကိုထိုက်မိသာအသိပညာအသိပညာ
Yarana. Shiva Ago Taimida. Adi Bienya. Yarana. Shiva Ago Taimida. Yandu Ngawa. Kudala. Pyamaya Agoya. Yandu Ngawa. Kudala. Pyamaya Agoya. Loga Luda Alona Breda Bamune Shine Alona Dia Chicken Sega Wenyare. Konya Dadami about Mimi de Mimi Ago Tie on Name Soye Nabade Tilane Bizo on Name Pane Bizo Namane Dradeashi on Name Namane Namado Nara Breda Adi Binyashi on Name Namado. Nama Ligara Breda, Kamushi on Name, Kamushi on Name, Hari dear Leva Breda, Mimi Danama Shime Soye, Ago Taide Bogo, Matimala Pima, Ago Taide Bogo, Pima, Pede, Yeni Hona, Jinure, Diae, Ami, Padea. Ago tie on Niva Badia. Ago tie on Niva. Amidabo, they are dangerous. Let's go. Connea, rather me, but a mission. We are again, Lushimazi. Omni Nilo Limazi. Omni Nilo Limazi. Lady Sound Low. Aumazi. AC Dan Luya Bizonzi. Eti domi ayan demo bode na hisa badi do. Dina dave dukha yan du zana eta damengi no. Bode na aranda zu deyambu gong dunai machin gorama paya shindi. Aiza badi do shu no do da zek miyako neka do muye bya bya da da hoja do muge vado. Ayan demo ago ya ase ya naimu ayye. Ami be dare ago tae on liwa lu. Hona jinyo ayare dea dezana rogo. Me yango nai deza dao mai kaya dan lemyo. Shiyang tamai wen chai kao ziri rao miya ji di shi ya. Piyagong jaywa osu miyo piyagwa te ma da se duen di ta go gwa leya shi to. Eza dea limya na jai zi mao ziri rao miya ji ii ti ro yei ao duen. Eza dea shu jin chong dai aduen tren tong leya shi. Tadana daza dama siriya, tadana hida gada dama gatika gondru saundi. Eisa deya dumengala nama mietuin deya ho seya ngadi. Dedi do deya lola jare miyugaunta mimiya adwa. Joza yu hoja leya sivu laya baby. Dena kulo sivu dama dana kudo tujao. Tabe zana tantara webwe ma miyama jya chubaya ze lobaya ze hu. Ye chwe su taung abao miyazwa daya naduro di. Eita dhamengi na mimi ro janzi dhamya diwa wadwe. Lwa dhamya adwe dwe chati emyo myo lawe bhyoga bhyezo nya gondi bhyewe. Tuga yandu yanika sa nivyan yao diwa wadayao. Say shwen lan yue. Chanjian mama chanjian dada ji shiro munanja vase gondati. Sijinya. Siapa orang sendiri? Lu, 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 lu,